Okey, sahaja sahaja dulu. Sama sama. Kalau le sebab le doa le pemain ni. Sama. Iba he, ni doa le. Kalau kulo punya doa le, ngah Yesus tu mai. Kuniau, oh kuniau. Mizong, mizong, mizong. Tak kira apa ni. Aku ni cuma juga kira ting. Aku juga ting. Aku tu aku sah ni mungkin aja. Ni tu betul mahu wena. Oh, ni ada kuah, ni nong nong. Aku mizong ngah ni lembu lor. Oh my, ngah ni aku juga mizong ni lor. Tak kira mana. Aku mungkin aku ni. Ni yang ni. Oh, dah boleh ya, babi. Babi. Jangan ni, ni nak beli di sebelah tu. Beli macam ni, kalau kat di sebelah tu, ni laut top ni, tu, macam ni. Inilah ni. Si tengah beli laut ni, cuma sahaja dah lay beli sahaja kat tayar juga ada. Oh, dia ni wah, macam ni. Inilah ni. Oh, yang cebi orang. Sasa, cebi, cebi. Hei, cuma siapa yang jual ni? Ni di mana kena ni jual? Ada dua ekor lah, macam ni. Sahaja ni. Jawab sih, jawab. Aku rasa nak jalan no. Siapa sih ni Liu Bia? Siapa Bia ni cut lagi ni? Oh, okay, okay, thay mau sih. Jangan buat yo, mula jalan dulu lah. Kau kahwin lagi jalan. Tapi ni, kau main lagi. Ulu, tung sang jawab no. Oh, tapi ni dah di yau ni yau. Okay sih. 光临送到啦，今天呢是为是超你到底的。哦，这呢，过年来大家。哦，大，大，赶快等你们好点嘛。好吧嘞，这现在是为嘛？好点嘛。哦，那家，没有不露地的噻。不来，你们对不来？都是请你飞走嘛，明年啊，你话。哦，没啊嘞，阿妈飞走嘛，懂了哇。嗯，好吧，没啊，拜拜嘞，我晓得不懂的时候嘞。嗯，那光还都没有了，没有。啊。 这里来几笔没？笑了，看你一笑。嘿，哦，哟，我怎么叫毛呢？你给进度啦？刚才对你啊，没事。 没弄啊，啥弄啥呢？你啦，我啊，你我的嘛，没弄啊，哪家你啊？我，嘛，哎，得阿龙那边那个，好的，哎呀，你讲你哪么家嘛？我嘛，没，你讲你在西的，那么，不干涉我西的，啊，那就，啊，那我不干涉我到西来哦，啊，我来过，别过来的，那都喏，你别过来，别过来，别过来，哎呀，你把平爷，你把他拆，哎嘛，你讲你啊，哪么的？ 大姨，哎，大姨，这里，我本来心里都有备用。OK，OK，可以。不要抽烟。哎，对不对？意思不啦？意思话的话，没有，你比较麻烦啦。哎，好的，我你比较麻烦，就奥林波的叫啥？奥林波。啊，都是家里喏，不啊。奥林波是生的哦。 哦，妈，你那有要东西吃不要没？看我的，对面哩，看我嘞，我把个肚也顶下去，领导嘞。哦，大米的出来点咯。大米，大米没有顶下去哩，俺的没收嘞，我把个五包五嘞，他们，他五嘞。 好，没得眼睛的时候，他没有来，他没来，聊了都把我打发了，送嘛来嘛也是，两顿也来看咯，他没来看没？等上家嘛也是。哎，对，别动，到了他没来多少了呢？好没？哎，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 哎
嗯，有点高了。对呀，没弄的，我把外面工作里边，我表不了他们了，因为呢。
ဟုတ်ပါဘူးပေါ့ဗျာဟောတင်ငယ်ချင်းစုံလုံးလေးစကားပြောချင်လို့လာပါကွာမင်းမှန်ပါကွာမထိနေအောင်ဒီဝိုင်းဟာဟောထိနေချင်းစက်မေဇာနေရလေအရင်တိုင်းလှနေတော့မယ်နော်ပြန်ပြောရပြန်ပြောရမပြူတဲ့အရင်တိုင်းပဲဝါနေတော့မယ်နော်ဟုတ်ပါဘူးကိုပေါ်ဦးလေဖြူရလေကြောင်းတော့အတိုင်းပဲအမြဲလှနေတော့ကဲကိုပေါ်ဦးစီတက်တဲ့သူကမြင်းနေမေးရေဘယ်ချစ်လို့စောင့်တူပါစားစရာရှိရစားဘယ်ရောက်လာလို့မသိဘူးကြည့်ဟဲ့ဖိုးမင်းတို့မလာခင်တော့လေဝင်းနဲ့မေးစို့ဘာပြောလဲသိလားအေးအောင်လေးကိုမယူခဲ့သေးဘူးကဲသူ့ကိုယူတဲ့နာတဲ့ဟာဒါဆိုငါတို့အခုစားနေတဲ့မဝင်းကသူ့အတွက်ဖြစ်သွားမှာပေါ့ကွာဘိုးရှေ့လေရှေ့လေဘိုးရှေ့လေရှေ့လေဟဲ့ခုနကတည်းကပြောရတာပေါ့ဦးကြီးမနိုင်မင်းနဲ့တူသွားတာမနိုင်ဘူးဝင်နိုင်ဝင်နိုင်နော်အားလုံးရဲ့ဆန္ဒတထဲဆိုတာကိုမင်းသောပေါက်တဲ့နဲ့နော်အေးပါအေးပါမင်းတို့ပြောထားကြအောင်ပေါ့ကွာနော်ဟောဒါနဲ့လေငါတို့တကယ်ချင်းနေတယ်မှာအိမ်အောင်ကြတာဆိုမေဇုံနဲ့ဖြူနဲ့နှစ်ယောက်ပဲရှိရနော်ဟုတ်တယ်ဟုတ်တယ်ဘိုးဦးကတော့ဂျပန်ဖျောင်းချက်ပေါ့ကွာဟောဂျပန်ဖျောင်းချက်ကငါတို့ထဲမှာထုံးတစ်ယောက်လည်းရှိသေးတယ်ဟောအေးခင်လေးတို့တရားရည်တာကွာခင်ဗျားဒီနေရာမှာရှိနေမယ်ဆိုဘယ်လောက်များကောင်းနိုင်မလဲမင်းရောသိဘက်တေကနင်းနေလိုက်ကန်းစိုးမှတိတ်ပြီးရောဟိုဘာပြန်လိုက်အောင်လဲကျော်ဘာဖြစ်လို့ရောမင်းရလဲတကယ်ချင်းနေဆုံးလုံးမြေပါအောင်လေ။ကလေးတွေကိုတူရှင်ပြအောင်ဗျာ။ချင်ရနည်းလေ။ဖုန်း။ငါလိုက်ပို့နော်။အော်ရတယ်ရတယ်။အခုတကယ်ချင်းနေအေးစွန်းလာ။ဟာမှာပေါ့ဘူး။နော်။မဖြစ်တော့ဘူး။ဟုတ်ပါ။ပြန်ပြစ်ဆက်တော့။အဲ့ဒီကဒီပစံကမင်းစင်တင်တဲ့အခုမှပြောလိုက်ရအောင်လို့ပြတ်စသွား။အေ okay, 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 okay. Okay, okay. Okay, okay. ာ်ဟုတ်ကဲ့တော့ဘင်းနေတော်တော်ကိုကြည့်ပါအောင်ညဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ရှင်ဟုတ်နောက်ကြံတဲ့ဖွဲ့တွေကိုလည်းလိုက်ပါအောင်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟိုင်ဖျားစုတို့ဖျုတ်အသက်ပဲကြီးနေပြီကွာရှင်ပါခိုင်းတယ်ဟုတ်ပါလေပါအဲ့ဒီရောပြောမိရတယ်ဟုတ်တယ်မင်းကကြီးရအောင်မင်းကသိပဲသိကန်ကြီးတော့တော့မင်းသိရအောင်ပါဘာလို့ချက်လို့ဖျားစုသိရเออซ่าจังเนาะเฮ้ซ่าแม่บาดีนี้เนี่ยเอซ่าแม่ดิเมเมมอนี่ล่ะมอรอมอราบ่ตะมี่เอถ่ายแม้ตะเงินจีนี่อาลองสงในด้วยမမရဝမ်းတာနေတာပြီးတော့တမိဖြစ်ဖြစ်လည်းတတိတော့ရနေတာပါတတိရရဲ့ဆိုလို့တမိတစ်ခုလောက်မေးလို့ရလားယဟိုမမေတို့ခုနကထိုင်နေတော့ကလေဦးတယောက်ကခင်လေးကိုလည်းတတိရလိုက်တာလို့ပြောတော့ဦးတွင်းဝေကြီးကဘာလို့မျက်နာပြတ်ပြီးတော့ထွက်သွားလဲဟိုမမေတို့အားလုံးလည်းငြိမ်သွားတယ်အဲ့ဒါတခုထူးကြလို့မလားတမိကိုပြပြပါလားယတမိကဘာလို့သိချင်နေရတာမမေတမိတိကျင်လို့ပါပြပြပါနော်ဟိုဥထုံဝင်နဲ့အနီခင်လေးကအเจ้าတော့အချစ်ဇလန်ရှိခဲ့ရမလားအဲ့ဒါကြီးကအတိတ်မှကျန်ခဲ့ပါပြီတမိရဲ့အဲ့ဒီအเจ้าနေကိုလည်းမမေပြန်ပြပြကျင်တော့ပါတမိတောင်းမှမာရင်မမေရဲ့တိကျင်လို့ပါပြပြပါနော်တမိဒီနေ့ကတမိဖြစ်ပေရဲ့နှစ်ပတ်လည်နေနော်မမေကိုအတိတ်ကအเจ้าနေစီကိုပြန်သွားစီကျင်တော့လားမဟုတ်ပါဘူးမမေရဲ့တမီးကဥထုံးဝေကိုဒီနေ့မှမြင်မှုကမဟုတ်ဘူးဟိုတမီးเจ้าမှာစားဥသွားငါတိုင်းဘွယ်နင်းတပင်ရှေ့ကထိုင်ကုန်လေးမှာသူကကန်းကော်ပန်းလေးကြိုက်ပြီးတယောက်ထဲဆွေးနေရမမေရဲ့အဲ့ဒါကြောင့်မလို့တမီးကသိချင်တာသူကခုချိန်နေเจ้าကိုသွားနေတော့မယ်လားဟုတ်တယ်မမေရဲ့အဲ့ဒါကြောင့်မလို့တမီးကိုပြပြပါနော်တမီးကသူ့เจ้าကိုရုပ်ရှင်ရိုက်ချင်လို့လားတေချာသိရရင်တော့ရိုက်ချင်တာပေါ့သူ့ကြောင့်တေချာတီးရဖို့ဆိုတာသူပြောပြတော့ပဲနားထောင်တင်နေတမီးမမေရလဲအဲ့ဒါဆိုလို့ရှင်ဦးထွန်းဝင်နဲ့အနီခင်လေးကြောင့်မမေတော့ဘူးမမေနဲ့အနီခင်လေးကြောင့်ပြပြပါလားနော်
ငါသမီးနဲ့တော့ခေါင်းမလိုက်တာကွယ်မမေကမောနေပါတယ်လို့ပြောတာသူသိကျင်တာကိုပဲဇွမင်းနေပါပဲမမေကလည်းပြပြပါဆိုဒီလိုကွယ်မမေရဲ့ခင်လေးရဲ့ဖြူရဲ့အကြောင်းတော့အရန်ချစ်ကြတဲ့တင်ငယ်ချင်းတွေလေအားလုံးကလည်းတဖွဲ့တည်းပဲပေါ့ငါလဲတမီးရဲ့ဦးရုပ်ရှင်ကကြည့်ပြီးတော့အဲ့တည်းကဦးမျိုးလူချင်လိုက်တာဟင်းအဲ့ဒါများလဲလဲလေဟင်းအဲ့လိုလူလိုက်တဲ့ဦးရှားတာလွယ်တယ်ပေါ့ဘယ်ရောဘောကနင်တတိယဆောင်ရောကြောင်ညာထဲ့လိုက်လေဟာနင်ကလဲလာနောက်နေပြီမင်းကပေးအောင်ငါ့ကိုထုတ်လိုက်ဟဲ့ကိလေဘာလုပ်နေကြတာရောဟာနင်တတိယရနေရတိပါတော့အဲ့ဒါကြောင့်လဲလာခေါ်တာဟင်းဘယ်လိုလဲတင်ကြီးသေးတော့မယ်လေငါရိစားတော့ဝဲကြမယ်ကောင်းတာပဲဟိုဇာဝဲပြီးငါတို့စင်တူမကြမယ်လေငါတော့မဝဲတော့ပါဘူးဟာဒါမှလိုက်ခဲ့မယ်လေဟွန်းမင်းရောလေဘာဖြစ်လို့လဲဝဲမဝဲတော့စင်တူမကြမယ်ဒီဟာအင်းလေလုံးနေအောင်ငါလက်ဆောင်ဝဲပေးမှာပါဟာဟောဒါနဲ့ငါဒါကြီးတင်ထားပေးလို့မဖြစ်ဘူးဟွန်းဘာဖြစ်လဲဟာရောက်ဒီကဗျာစားအုပ်လေဟွန်းကဗျာစားအုပ်ပဲဘာဖြစ်လို့လဲဘာမှမဖြစ်ဘူးဟေးမြန်နိုးတံမိုးထားရတဲ့ခင်လေးအတွက်အမှတ်တရမိုးခဲတဲ့အဲ့ဒီစာကြောင့်ဟုတ်တယ်ဟာအဲ့စာမျိုးလို့ရှိရင်ဒီအိမ်ကစကားရဲ့အများကြီးလုံးနေအောင်အေးပါဒီစကြာလေးတင်ထားလိုက်မယ်ဒါမဲ့ကန်ကြီးမှာတော့မိုးဝဝယ်ကြရမှာနော်ဟဲ့ဟာမြန်နိုးဇာဝဲဆက်ဝယ်ပေးပါလေဟုတ်ပါရဲ့လေဇာဝဲပေးရဲ့မျက်နှာနဲ့ငါတို့ကဒီစာလေးကိုတင်ထားလိုက်မယ်ကိုကိုလက်လာမှာပဲထုတ်ပြလိုက်တာပေါ့မင်းနိုင်နော်ငါ့ကိုနိုင်ကျင့်လို့ရဆိုပြီးနိုင်ကျင့်နေကြငါတို့ကချက်လို့စရပါခင်လေးရေစိတ်ချစိတ်ချဟိုကဗျာစာအုပ်လေးတတိချာချာလေးတင်ထားလိုက်မယ်နင်ပြန်တော့တော့ငါကပြန်မပေးတော့ဘူးဟဲ့နင်တော့တော့ဟိုမျိုးမျိုးမျိုးပဲနေဆိုင်နေကြဘာမှလည်းမသိဘူးစရပါဟဲ့နင်ကိုကိုလက်ကိုမောင်းတယ်လို့ပဲလေငါတို့နှစ်ယောက်ကလည်းသူ့ကိုမောင်းပါတယ်ဟုတ်တယ်နော်ငါကလည်းလေနင်ကိုကိုမိုးခန့်နေပဲသဘောတူတယ်မောခန့်နဲ့ခင်မင်းတို့မင်္ဂလာဆောင်ကြလို့ရှင်လေဟိုအကောင်းနေအောင်ဇာဝန်ဆက်လေးစင်တူပေးရအောင်နော်မေဇော်အဲ့ဒါခင်လေးရောက်ပဲပြီနော်ဩငါလုံးနှစ်ယောက်ကိုဘဝတစ်ချောင်းကိုဇာဝန်ဆက်စင်ပေးရမယ်ပေါ့ဒါနဲ့လေညို့အဲ့ဒီကဗျာဆောက်လေး तू ကဘေးတော့ဘလို့ကြည့်ဘလို့ပြောလေးနဲ့ညို့ပေးလိုက်တာလေလုံးမမီရပါလေဘလို့မီးနေပါလို့မသိအဲជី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 ရှင်နေပြီရှင်နေပြီအော်ဟဲ့မေဇော်အဲ့ဒါကိုခင်လေးကမသိဘူးဖြူကသိတယ်ချစ်ရဲ့ခင်လေးဟိုဒီကဗျာစာအုပ်ကလေးကိုခင်လေးလက်ခံပေးပါနော်ဟိုဒီကဗျာထဲမှာလေခင်လေးတို့ရွေးပြီးရေးထားတဲ့ကဗျာလေးပါတယ်ဟိုဒီထဲကကဗျာလေးဖတ်ပြီးခင်လေးကျွန်တော်အများပြီးလာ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 ခင်လေးကအရန်ချမ်းသာတဲ့မိသားစုပါဆိုပေမဲ့မိမေတို့တငယ်ချင်းတွေပေါ်မှာလည်းညီမရင်းတွေကိုချစ်ရှာတယ်ပြီးတော့သူကပြည့်စုံတဲ့မိသားစုပါဆိုပေမဲ့တငယ်ချင်းတွေကြမှာလည်းရရောတယ်ဒါမဲ့အနီလဲဤတယ်စိတ်တဘောတာလည်းအရင်ပြေးသွားတယ်တိုက်ဆိုင်လိုက်တာမမီရဲ့ဘာဖြစ်လို့လဲသမီးအော်သမီးစိတ်ဝင်စားရဲဆိုရဲကြပြားလေးကိုရေးရဲကြပြားဆရာမိုးခန့်နဲ့ကျောင်းထဲမှာထိုင်ပြီးတော့ဆွေးနေဥထုံးဝရတယောက်တည်းဖြစ်နေတာလေဘယ်လောက်တိုက်ဆိုင်လဲသမီးကတော့လေသူတို့ရဲ့ဇလန်းလေးတွေကိုတိရမအောင်ဖြစ်မှာ
มีอะไรที่เจ้าหนูไม่เปลี่ยนใจหนูตั้งมีแก่แก่เนี่ยเสียงพี่เดย์ตู้เปลี่ยนเปล่าเว้ยน่าท้องเด็ดแต่แม่คลิ้นเนี่ยปัตตาเดย์เจ้าหนูรอตู้เล่นเล่นเปลี่ยนไม่รู้รอไม่เที่ยว อาจารย์เอาเมนูเนี่ยอาจารย์ถูกยอมเลยใช่ไหมที่จะเล่นเลี้ยวอาจจะมีเมนูอะไรสิทุกเวทีเงี้ยเชื่อมโยงเนี่ยยอมเลยใช่ไหมเนาะอาจารย์จะมีพี่เด็กตัวอะไรเนี่ยพี่เปลี่ยนความวิโยที่ที่เชื่อมเชื่อมเข้าใจมีเงี้ยพี่สิทุกเวทีเงี้ยเชื่อมโยงเนี่ยยอมเลยใช่ไหมเนาะอาจารย์จะมีพี่เด็กตัวอะไรเนี่ยพี่เปลี่ยนความวิโยที่ที่เชื่อมเชื่อมเข้าใจมีเงี้ยพี่สิทุกเวทีเงี้ยเชื่อมโยงเนี่ยยอมเลยใช่ไหมเนาะอาจารย
อ๋อมาใช้ได้แล้วจ้ะอ๋อบ้านนั้นแม่เนี่ยได้ครับแกงก่อนเลยป่ะอันนี้อ่ะง่ายอยู่นะแต่ก็ไม่ถูกเอ็งมาเลยบาเกสิมาเปี่ยวตัวทุ่ซะเลยทีนี้ไอ้ท่านเปลี่ยนไปแล้วตัวเลยสู่เราไม่ยอมมาโมเมตวามลาโซจอกเตอฉิจันปัวมากูไม่ล้วนจริงเจนดูยิ่งมาโคนาจินเตตะลงซาฉิตั้วแกโลเตกวยมาเลยสู่จอกตัวป่ะ มองหน้ามาแล้วสู้ยิ่งมีเจเตลอนเตลอโซจินโซอ๋องูยอมมาแล้วกูบาเบอะเตจะมาแล้วกูบาเบโมโฟลอนเตลอโจลอโลลอนตะตาเมเซยฉีดาเมบาเบเพเพเช่ช่างมาเพเน่เตยฉะจาเบ ตาเมเซยพี่ตาเมบาเบเพเพช่างมาเพเน่เตยฉะจาเบอะฉิเยเตยฉะจาเบอะฉิเย